ကျော်လာလေးတစ်ခုနဲ့မိတ်ဆက်ပေးပါသေး Las Vegas နဲ့ Macau ရောက်ဖို့ကြောင့်မလိုပါဘူး Casino ကစားဖို့အတွက်ဆိုရင်စစ်မှန်တဲ့ခံစားမှုတွေကိုပေးမယ်ဘောတိုင်းကုမ္ပဏီရှိနေပါတယ်စိတ်နဲ့24နိုင် Live Show Casino လာတဲ့လာတဲ့ရေကုန်စိတ်လို့ရှားပြကောင်းတဲ့အထူးဘောနပ်စ်တွေရမယ်အခွင့်အရေးစိတ်အိမ်မက်တွေကိုဘောတိုင်းနဲ့စတင်လိုက်ပါတရုတ်နိုင်ငံဟာအမေရိကန်ပြောင်စုရဲ့ဖိအားပေးမှုတွေကြားကစီးရီးချင်းမှုတွေကိုဆက်လက်ပြုလုပ်လျက်ရှိပါတယ်။အခုခါမှာတရုတ်နိုင်ငံထုတ် J-15 Fighter Jet လေယာဉ်ကိုလေ့ကျင့်ပြန်တမ်းရင်းစီးရီးချင်းမှုတွေကိုပြုလုပ်လာတဲ့ဗီဒီယိုဖိုင်တစ်ခုထပ်မံထွက်ပေါ်ခဲ့ပါတယ်။ဘေကျင်းခြေဆိုင် China Global Television Network TV Channel ကပေါ်ပြလာတဲ့ဒီလေ့ကျင့်မှုဗီဒီယိုဖိုင်မှာတရုတ်နိုင်ငံရဲ့ပထမဆုံးမျိုးဆက်သစ်ယာဉ်တစ်ခုဖြစ်တဲ့ J-15 Fighter Jet လေယာဉ်ကိုစနစ်တကျလေ့ကျင့်ပြန်ဝဲပြီးစီးရီးချင်းနေခဲ့တာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတောင်တရုတ်ပင်လယ်အတွင်းပြန်တန်းခွင့်မရှိတဲ့လေပိုင်နဲ့အတွင်းကိုအမေရိကန်တပ်ချုပ်လေယာဉ်တွေဝင်ရောက်ထောက်လှမ်းခဲ့လို့တရုတ်စစ်တပ်ကဒုံးကျည်20စမ်းသပ်ပစ်လွတ်ပြီးပြန်လည်ချင်းချောက်မှုပြုလုပ်ခဲ့ပါတယ်။တရုတ်နိုင်ငံဘက်ကအဲ့ဒီလိုဒုံးကျည်20ပစ်လွတ်စမ်းသပ်ခဲ့လို့အမေရိကန်ပြောင်စုဘက်ကလည်းဒုံးကျည်80ပြန်လည်ပစ်လွတ်စမ်းသပ်ကတင်းမာမှုကိုပုံမအရှိန်မြှင့်လိုက်ကြောင်းအတိမပြုနိုင်တဲ့သတင်းတွေကပေါ်ပြထားပါတယ်။ဒါပေမဲ့အခုခါမှာတရုတ်အမေရိကန်နှစ်နိုင်ငံစီးရီးတင်းမာမှုတွေဟာဆက်လက်ရှိနေပေမဲ့တောင်တရုတ်ပင်လယ်အတွင်းဒုံးကျည်စမ်းသပ်ပြစ်လွတ်မှုတွေကတော့ပြန်လည်ငြိမ်သက်သွားခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက Like and Share လုပ်ပြီး YouTube Channel မှာလည်း Subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်။ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်။